ကောင်းပေါ်တာတွေကောင်းကြီးတို့ကောင်းသေးတို့ကိုတို့မမတို့ဒီနေ့ကျွန်တော်က AI နဲ့ Excel နဲ့အတွဲသုံးပါလေကျွန်တော် sharing လုပ်မှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ပုံမှန်ကဒီ ChatGPT သုံးရင်ကျွန်တော်မှလည်းအခက်ခဲလေးတွေရှိတယ်ဘယ်လိုခက်ခဲလေးဆိုဥပမာထားပါတော့ဗျာကျွန်တော်ကဒီကကျွန်တော်ဒီ table ပေါ့နော်ကျွန်တော် A1 to C6 ရှိတယ်ဒီ table ကိုကျွန်တော်က Windows ကချိန်ချင်တယ်ကျွန်တော်ကဒီ904ကဘယ်လောက်လဲဆိုတော့သိချင်တယ်အဲ့တော့အဖြေကတော့5831ပေါ့နော်904နဲ့ဒီလိုတူတူဆိုတော့ဒီမှာပေါ့အဲ့တော့ဒီ formula မသိရင်ကျွန်တော်ကမေးချင်ဒီကောင်ကြီးကို copy ကူကျွန်တော်တို့ကဒီ ChatGPT မှာ control V ချမယ်တော့မေးမယ်ပေါ့ဗျာမေးကုန်နော် value က right below at formula range A colon A to colon C ပေါ့ value ကပါဆိုရင်ဒါယူကျွန်တော်ဒီကိုသွားပြီးဒီ code ကို copy ကူပြီးမှဒီမှာထည့်ဒါရိုးတယ်ဗျာနော်အဆင်မပြေဘူးအဲ့တော့ကျွန်တော်ဘာလုပ်ချင်ဒီ Excel user interface မှာပဲဒီမေးခွန်းမေးပြီးတခါတည်းခလုတ်နှိပ်လိုက်ဒီမှာတန်းပေါ်ရင်ကျွန်တော်ပို့ပြတာပေါ့နော်အဲ့တော့ဒီလိုရိုးကြီး Excel သုံးပါလေဆိုမှဒီ ChatGPT ကိုသွားနေရတယ်တိတ်အဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဒီ Excel ကိုကျွန်တော်တို့ ChatGPT ရဲ့ API ထည့်ပြီးကျွန်တော်တို့တစ်ချက်ရန်ကြည့်ပါနော်အဲ့တော့ကျွန်တော်ဒီမှာ formula မသိရင်ကျွန်တော်ဒီမေးခွန်းကတော့ဒီအပြာအကွက်လေးကိုဆက်လက်ပေးရမယ်ပြီးရင်ကျွန်တော်ဒီ AI button လေးကိုနှိပ်လိုက်မယ်နော်အဲ့ဒါကျွန်တော်ဒီ Excel မြန်မာရှိလေးပေးလိုက်ပါဦးမယ်ဟဲ့လားနော် okay တော့ဒီမှာထောက်မယ်ထောက်ပြီးကျွန်တော် AI button လေးကိုနှိပ်လိုက်မယ် okay ထွက်လာပြီအဲ့ဒါဒီမှာကျွန်တော်တို့ formula ထွက်လာပြီဒီ Excel မှာပဲဒါလေး copy ကူးမယ် okay ဒီ sheet 1ကိုပြန်သွားပြီးဒီအဝါကွက်မှာကျွန်တော်တို့ပြီး control V နဲ့ချလိုက်ရင်ကျွန်တော်တို့အဖြေရပြီအဲ့တော့90ကဒီမှာဟုတ်တယ်5831အဲ့တော့ကျွန်တော်တို့9001ကိုကြည့်လိုက်ရင်ဒီမှာ85394မှတ်ပါတယ်โอเคအဲ့တော့ကျွန်တော်နောက်တစ်ခုကကျွန်တော်ဒီ BI ကိုသွားပြီးဒီ ChatGPT ကိုသွားပြီးဝင်နေတာတိတ်အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်ဒီတိုင်းသွားမယ်အဲ့တော့ကျွန်တော်တို့ sum if ချိန်ကြည့်မယ်အဲ့ဒါဆိုတော့ဒါဒီကုတ်က4-5ခုလောက်ပါမှရမှာဆိုတော့ကျွန်တော်ဒါ column ဟို table ကိုနည်းနည်းကြီးလုပ်လိုက်မယ်နော်ဒီလိုလုပ်လိုက်မယ်နော် table ကျင်းနေကြီးနဲ့ sum if ဆိုပြီးအဲ့တော့ we လို့နေအောင်ကျွန်တော်မေးခွန်းမေးမယ်ဒီမှာပဲမေးမယ်နော် SUMSUNIFSA sun if เนาะ rain ကsun rain ပေါ့เนาะ sun rain ကကျွန်တော်တို့ column A to C เนาะ A to C ပေါ့ဟုတ်တယ်เนาะ sun rain ကကျွန်တော်တို့ column sun rain က column A to C မဟုတ် sun rain က C เนาะ amount ဆိုတော့ကျွန်တော်တို့ rate မှာ C ပေါ့ sun rain က C ဟုတ်ပြီเนาะ value က D ဟုတ်ပြီเนาะ rain ကကျွန်တော်တို့ပါလဲ rain ကကျွန်တော်တို့ rain ပြီးမှာ A ပေါ့เนาะrain က A okay အဲ့ဒါကျွန်တော်ဒါလေးကိုမေးကြည့်အောင်အဲ့တော့ဒီ below ကလေးကျွန်တော်တစ်ဖြည်း delete ခေါက်လိုက်မယ်ဒီကျွန်တော် Excel မြန်မာဒီရှိလေးကျွန်တော် delete ခေါက်လိုက်မယ်ဒီမေးကြည့်မယ်ဒီ form ဒီမေးခွန်းကို click ခေါက်လိုက်ပြီဒီမှာဖြေထွက်လာပါပြီအဲ့ဒီကျွန်တော်တို့ copy ကူးမယ်ဒီမှာထည့်မယ် enter ခေါက်လိုက်မယ်ဒီမှာကျွန်တော်ဖြေထွက်လာပါပြီเนาะokay ဒီမှာ901ရပြီဟုတ်လား901ကိုမှန်ပေါင်းကြည့်မယ်เนาะ equal to 9001တခု plus 901တခု plus 901မှန်ပါတယ်အဖြေရเนาะတော့ point 2ထားလို့ပါ okay ကျွန်တော်901မဟုတ်ဘူးတခြားပေါင်းမယ်ရတယ်904အဲ့တော့ကျွန်တော်ဒီမှာအဖြေရတယ်အဲ့တော့ formula ကိုကျွန်တော်ဟိုပါပေါ့အပတ်တကုတ်ကြီး ChatGPT တို့ Google တို့မှာသွားရှာကြရမလို့ AI မှာဒီ Excel user interface မှာပဲတခါတည်းကျွန်တော်တို့ AI ထည့်ပေးထားမယ်ဒါဆိုရင်ကျွန်တော်အများကြီးသုံးလို့ရတယ်ပေါ့နော်အများကြီး productivity ပိုးထွက်တယ်ပေါ့နောက်ပိုင်းတော့ကျွန်တော်တို့ဒီ coding ရေးပုံရေးနည်းလေးနဲ့ထည့်ပေးမယ်ကျွန်တော် office environment မှာဒီလိုမျိုးထည့်ပေးထားရင်ကျွန်တော်တို့မသိညာကြီးဒီမှာတခါတည်းမေးလို့ရတယ်ဗျာဒါပါတော့မှကျွန်တော်ရဲ့ဒီက table dashboard တွေရှိမယ်ဒါကငါဒီဟာနဲ့ဒီကဘယ်လိုထည့်ရမှာမသိဘူးဒီမှာပဲတခါတည်းမေးပြီးမှကျွန်တော်တို့ဒီ close နှိပ်လိုက်ရင်ဒီမှာ formula တန်းထွက်မယ်ပြီးရင်အဲ့ formula ဒီမှာပဲတန်းထည့်အဲဒါကျွန်တော်တို့ပို့ပြီးတော့ priority ပို့ထွက်တာပဲเนาะဟိုကဒီ day coding ဘိုင်းနေပါရတော့ကျွန်တော်ဒီ day လေး SP တော့3 4လောက်နဲ့3 4ခုလောက်နဲ့ရှင်းပြမှရမှာဆိုတော့နောက်ပိုင်းလာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့Excelမြန်မာမှာ trainer လွှမ်းမှုကြော်ဖြစ်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်